ရင်မောင်းသူတွေအမျိုးမျိုးရှိပါတယ်တချို့ရင်မောင်းသူတွေကတခြားသူတွေအတွက်မောင်းနှင်ကြတယ်တချို့ကတော့ပျော်ရွှင်မှုအတွက်ပေါ့နေ့စဉ်ဝင်ငွေအတွက်မောင်းနှင်သူတွေအသက်မွေးဝမ်းကြောင်းလုပ်ငန်းအတွက်မောင်းနှင်သူတွေမိသားစုပျော်ရွှင်ခြင်းအတွက်မောင်းနှင်သူတွေသူတို့အားလုံးလိုရာခီးကိုရောက်ရှိနိုင်ဖို့ကျွန်တော်တို့ဒန်ကိုစီဆိုင်ကအမြဲဖြည့်ဆည်းပေးနေပါတယ်ဒင်ကိုစီဇန်ကအရေးသွေးမြင့်ဓာတ်ဆီဒီဇယ်များကိုခင်မီဆက်တင်များဖြင့်စီအချင်းတွေပြည့်မီစွာနိုင်ငံတော်ဝန်ဆောင်မှုပေးနေပါပြီ။တင်ပေတော့အမြဲရှိမှဒင်ကိုစီဇန်ပါ။ဒင်ကိုစီဇန်ဆိုဒင်ကို